ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ဒီကနေ့မှာတော့နဝမအကြိမ်မြောက်ကျင်းပပြုလုပ်တဲ့2014ခု2015ခုနှစ်အတွက်နက္ခတ်ဘီတင်ဆိုင်ရာပွဲနှင်းသဖြင့်အခမ်းအနားကိုရိုက်ကူးထုတ်လွှင့်ပေးမှာပဲဖြစ်ပါတယ်လူတွေကတခုခုဆိုလို့ရှိရင်ဘီတင်ကိုယုံကြတဲ့လူလည်းရှိတယ်မယုံတဲ့လူလည်းရှိတယ်လေညာတော့အဖြစ်လူအများစုကတော့ဘီတင်ပညာကိုဘီတင်ကိုယုံကြတယ်တခုခုအခက်ခဲရှိတယ်ဆိုရင်တော့ဗီဒီယိုဆရာစီတွားကြတာပဲလေအဲ့ဒီခါကြလို့ရှိရင်တော့ကျမတို့ကဒီဇာတာတစ်ဆောင်ရဲ့ဟိုဇာတာချောင်းတွက်ချက်ပြီးတော့မာဇာတာပေါ်မှာဒီလိုမှဒီလူနာရဲ့ကံကြမ္မာပေါ့ကံကြမ္မာကိုပြောပြရတာပေါ့လူဆက်လူတယောက်ကသူ့ရဲ့ကံကြမ္မာကိုပြင်ချင်တဲ့ဘာညာဆိုလို့ရှိရင်တော့ပြင်လို့တော့မရဘူးဒါပေမဲ့ဒီနက်ခတ်ဗီဒီယိုပညာကလည်းဒီလူတယောက်ကိုဆိုးနေတဲ့လူတယောက်ကိုကောင်းအောင်လုပ်တာတော့မဟုတ်ဘူးဒါပေမဲ့ဗီဒီယိုဆရာရဲ့ပြောပြလက်ချင်းအပြင်သူ့မှာစိတ်နင်းငယ်တက်တာရရပါမယ်။နောက်ပြီးတော့မှဒီသူ့ရဲ့ကောင်းတဲ့ကံကြမ္မာကိုပြောပြချင်းအပြင်သူကအလုပ်ကိုပို့ပြီးကောင်းအောင်လုပ်ချင်စေရှိမယ်။အဲ့ဒီခါကျရင်ကံကြမ္မာကိုကောင်းလာသူ့ကြိုးသူ့ရဲ့ကြိုးစားအထုတ်မှုကြောင့်ပေါ့နော်။ဒီကတော့သူ့ကြိုးစားအထုတ်မှုလည်းပါတာပေါ့။အဲ့လိုကောင်းလာတာကြီးရှိတာပေါ့နော်။မိဘပြည်သူများရှင်အခမ်းအနားစတင်ချိန်မှာတော့နမောတတ၃ချင်းပြုစုဖျားကြတော့ပြီးအခမ်းအနားကိုစတင်ခဲ့ပါတယ်။ဆလပီဆရာတော်ဗတ္တနာဥပင်ငိမ့်တာမှာမေတ္တာသုတ်ပိဋ္တော်ကိုရွတ်ဖတ်ပူဇော်ခဲ့ပါတယ်ရှင်။တန်တော်အောင်မြေလူကြဒုစုတော်။အဲ့နောက်မှာတော့မြန်မာနိုင်ငံဝေဒသုတေသနအဖွဲ့ဥက္ကဋ္ဌကြီးဆရာဦးခင်အောင်ဘူကအမှားစကားမှုကြပေးခဲ့ပါတယ်။အဲ့နောက်မှာတော့စပေလောကမှာဘဝတရုပ်ဖို့ဝိတုရူပေါင်းများစွာကိုရှင်းတာခဲ့တဲ့စာရေးဆရာမကြီးဒေါ်မြတ်မြလှိုင်ကအမှားစကားပြောကြားပေးခဲ့ပါတယ်။ကျွန်တော်ကလေးတမီးလေးတွေဆုံသွားတဲ့ခါမှာဘီဒီမင်းရင်နဲ့သူတို့ကတဆင့်လေးလက်လိုက်စားခိုင်းရင်းနဲ့တဖြည်းဖြည်းနဲ့တစ်တူမြန်မာနိုင်ငံဝေဒသုတေသနမှာသင်တန်းတွေတက်ခတ်ပါတယ်အဲ့ကတဆင့်ဆရာကြီးဒေါက်တာတကုံရဲ့ဆောင်ရွက်ပေးမှုကြောင့်အိန္ဒိယနိုင်ငံကိုကတ္တာရှိတဲ့ ARB နက္ခတ်ဘီဒီတက္ကသိုလ်မှာဒီပလိုမာ BA MA MPhil PhD အပွဲများကို step by step တည်ယူခဲ့ပါတယ်အဲ့ဒါကတော့ကျွန်တော်တို့မြတ်စွာဘုရားဟောတဲ့ဒေသနာပေါ့နော်မကောင်းမှုကိုရှောင်ကောင်းမှုကိုဆောင်ဖြူအောင်စိတ်ကိုထားဆိုတဲ့ဒီဘုရားဟောဒေသနာနဲ့အညီဒီပညာကိုတက်ထားရင်ကျွန်တော်တို့ကဒီမှောင်နေမဲမဲမှာစံတော်ဝါနဲ့ရှောင်မယ်အစားပေါ့နော်ဒီကျွန်တော်တို့ကဒီအလင်းနန်းလေးတစ်ခုပေါ့စီမီခွက်အလင်းနန်းလေးနဲ့ရှောင်နိုင်ရှားနိုင်တာပေါ့နော်အဲ့ဒါကတော့ဒီနက္ခတ်ဘီဒီပညာဆိုတာစစ်မှန်တဲ့ပညာရတစ်ခုပါလို့ဒီဟောပြောတဲ့ဆရာကြီးပုံမှာပဲမူတည်ပါတယ်လို့အမှန်နဲ့မှားတယ်ဆိုတာဆလပီအပြည့်ပြည့်ဆိုင်ရာနက္ခတ်ဘီဒီတက္ကသိုလ်ARP မှာမြန်မာနိုင်ငံဆိုင်ရာကျောင်းအုပ်ဆရာကြီးဒေါက်တာတကုံမှာအမှားစကားပြောကြားပေးခဲ့ပါတယ်ကျွန်တော်အိန္ဒိယနေပြီးသီးရတယ်အမေရိကန် DS ဘွဲရတယ်ဘယ်မှာပြအမျိုးသားဆွေးရတယ်နောက်ဆုပြီပါလေအဲ့တော့အဲ့ဒီကျွန်တော်တက်လာတဲ့ခါကျတော့ကျွန်တော်ဒူရီအောင်တက်စီချစ်တယ်အဲ့ဒီမှာကျောင်းလေးဖွင့်ပေးထားတယ်အဲ့ဒီကျောင်းနာမည်က ARP လို့ခေါ်တယ် Astrology Research Project ဆိုတာအဲ့တော့အိန္ဒိယမှာဖွင့်ထားတာအဲ့ဒီပါကျွန်တော်ကိုယ်စားလှယ်ဖြစ်ပေါ်လေကျွန်တော်ဒီဗမာပြည်ကကျောင်းကိုယ်စားလှယ်ပေါ့အပြင်ကျွန်တော်ကျောင်းသားဟိုဒီနေ့ဆို9နှစ်မြောက်ပေါ့လေကျွန်တော်လုပ်တာဟိုဆိုရင်ဟိုကျောင်းသား300ရောက်400ရောက်ဖွဲ့ရပြီးသွားပြီဟိုဒီအခုဒီနေ့ကိုယ်လည်းအယောက်20ရောက်ဖွဲ့ရမယ်ဟိုလည်းဟိုဖွဲ့မှာတွေ့ရတဲ့မို့လေနောက်ဖွဲ့ရမယ်ပြီးတော့ဂုံတုသောက်တော်တာဖွဲ့လည်းရှိတယ်သူတို့အရင်ရှင်းသူတို့ရကြတာပေါ့လေအဲ့ဒါကျွန်တော်လုပ်ပြပါရတယ်ဘယ်ပဲဆိုတော့นี่ปิยัสราตื่นท่านไม่เอาดิဖြန့်ပေးมาရမှာဟုတ်အားလုံးဖြန့်ပေးတာပဲမိဘပြည်သူများရှင်ဒီကနေ့ပွဲအနှင်းပွဲအခမ်းအနားကိုအနောက်တိုင်းရေကြီးမှုတလီများလုံးဝမပါဝင်ပဲအရှေ့တိုင်းအိန္ဒိယနိုင်ငံမှာနှစ်ပေါင်း3000ကလေးကလက်ခံကျင့်သုံးလာခဲ့တဲ့ဤစနစ်အရာပွဲများကိုပေးအပ်တော်မှာပဲဖြစ်ပါတယ်ဒီလိုပွဲများကိုပေးအပ်ရမှာလဲပွဲယူចောင်းသားចောင်းသူများကိုပထမဆုံးလက်အုပ်ချီပြီးကြိုဆိုရမှာဖြစ်ပါတယ်ဒီလိုလက်အုပ်ချီပြီးကြိုဆိုခြင်းအားဆိုရင်တော့ចောင်းသားရဲ့အကျင့်တရားနဲ့သီလကိုကြောတဲ့အတိတ်ပဲဖြစ်ပါတယ်အဲ့နောက်မှာတော့နက္ခတ်ဘီရင်ပညာသင်ကြားလူစိတ်ကိုမွေးဖွားတော်မူတဲ့သူရတတိမေတော်ကိုကြောချင်းအပြင်ပန်းတပွင့်ကိုလက်ဆောင်အဖြစ်ပေးရမှာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ចောင်းအုပ်ကြီးကចောင်းသားများကိုဆိုင်ရဆိုင်ရဝွေယုံတပတ်ကိုဂုံပြူတဲ့အနေနဲ့ခြုံပေးရမှာဖြစ်ပါတယ်။အဲဒီဝွေယုံကတော့တက်ကြွလာတဲ့အတက်ပညာနဲ့လောက၃ပါးမှာတတဝါတွေရဲ့အကျိုးတွေကိုတည်ပူပေးဖို့တာဝန်ပေးအပ်ခြင်းဆိုတဲ့အတိတ်ပဲဖြစ်ပါတယ်ရှင်။ဘာဖြစ်သများရှင်ဒီကနေ့ပွဲနှင်းသဖြင့်မှာတော့နက္ခတ်ဘီတင်ဆိုင်ရာပါရဂူပွဲနက္ခတ်ဘီတင်ဆိုင်ရာမဟာတသနာပွဲနက္ခတ်ဘီတင်ဆိုင်ရာဝိဇာပွဲ
နက်ခတ်ပေရင်ဆိုင်ရာဒီပလိုမာဖွဲ့နဲ့ဂုံနူးဆောင်ပါရကူဖွဲ့များကိုပေးအပ်သွားမှာပဲဖြစ်ပါတယ်ဆက်လက်ပြီးတော့နက်ခတ်ပေရင်တက္ကသိုလ်မှာဘွဲအသီးသီးကိုလက်ခံရရှိခဲ့ကြတဲ့မြန်မာနိုင်ငံမှအကြောင်းသားအကြောင်းသူများကိုဘွဲလက်မှတ်များနဲ့စုတစိမ့်များပေးအပ်ချီးမြှင့်ခဲ့ပါတယ်ရှင်မိဘပြည်သူများရှင်အခုရက်ကူထုတ်လွှင့်ပေးခဲ့တာကတော့နဝမအကြိမ်မြောက်ကျင်းပပြုလုပ်တဲ့2014ခုနဲ့2015ခုနှစ်အတွက်နက်ခတ်ပေရင်ဆိုင်ရာပွဲနှင်းသဘင်အခမ်းအနားကိုရက်ကူထုတ်လွှင့်ပေးခဲ့တာပဲဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်